နော်သူတို့အမြဲတမ်းဒီမောဆိုပြီးတော့ကဲအဲ့တော့ကိုမွန်လူမျိုးကအရင်တော့ကသူတို့ပြောနေတာရှိတယ်နိမွန်၃မျိုးရှိတယ်မွန်တိုင်းမွန်တဲ့မွန်ညဆိုတာရှိတယ်နော်မွန်တိုင်းမွန်ညဆိုတာရှိတယ်မွန်တိုင်းဆိုတာဘယ်ကနေလာလဲဟန်သာဝရီကလာတာမွန်တဲ့ဆိုတာဘယ်ကနေလာလဲပသိမ်ကနေလာတာပသိမ်မျိုးပေါ့နော်မွန်ညဆိုတာဒီမုတ်တမပေါ့နော်အဲ့က32မျိုးရှိတယ်အရင်တော့သူတို့ပြောတဲ့အားတွေပေါ့နော်အားလုံးက32မျိုးစီရှိကြတယ်အားလုံးကမွန်တွေက96မျိုးပိုင်းတာပေါ့ဒါဒီနေ့ထိသူတို့អော်နေတဲ့အားတွေအဲ့လူမျိုးတစ်မျိုးကသူ့ရဲ့ဘာသာစာပေနော်ယဉ်ကျေးမှုအဲ့ဒါမလားပြီးတော့ရိုးရာဒလိထုံးတမ်းတွေရှိတယ်ရိုးရာပေါ့နော်အဓိကတော့အခုမွန်လူမျိုးတွေကအဲ့သက်သေပြနိုင်တဲ့ဟာတွေကအခုဒီချိန်မှာအဲ့3မျိုးပဲ3မျိုးရှိတယ်ဆိုတာသက်သေပြနိုင်တာဘာလဲဆိုတော့ခုနရိုးရာဆိုတာပြောရင်တော့ဒီမှာအများအပြည့်ပြောလို့ရှိရင်တော့နားလည်လောင်ပြောရင်တော့နတ်ပေါ့နော်နတ်ကတာပေါ့ဟိုက38မိနစ်ကတာနဲ့မတူပါဘူးဒီကလူတွေကသူ့ဟာသူ့ generation အရာယောက်ျားလေးဘက်ကနေဆင်းလာတာဒီထဲမှာရှိတဲ့ရွာတွေအားလုံးကမွန်ပင်မဲ့လို့တချို့ကြတော့ခုနလိုအဲ့သူ့နတ်နဲ့သူရှိတယ်ဘာနဲ့သက်သေပြလဲဆိုတော့ဟန်သာဝရီကလာတဲ့မွန်တွေကအဲ့မွန်နတ်ကအုံသီးကိုအမှတ်သားပြုပြီးတော့အုံသီးကိုအိမ်ဥယျာဉ်တိုင်းမှာတင်ပြီးတော့မှပူဇော်ပသတာပေါ့နော်ကိုးကွယ်တယ်လို့မပြောဘူးပူဇော်ပသတာပေါ့နောက်ပြီးတော့မှပသိမ်မွန်တွေကမိဘရဲ့ဘိုးဘွားတွေရဲ့အိုးအစားကိုပူဇော်နောက်ပြီးတော့မှဒီကမုဒ္ဓမတဲ့ကနေပြီးတော့မှသူကဒီဝါကြီးတောက်ထဲမှာနတ်ပန်းညိုအိမ်နတ်ပန်းညိုကိုထည့်ပြီးတော့မှသူတို့အဲ့လိုပဲအိမ်ဥယျာဉ်နဲ့တဲတာအဲ့နတ်ကတဲ့အချိန်ကြလို့ရှိရင်လဲသူ့ဟာသူတပုံစံနဲ့ပဲခုနထည့်တဲ့ဟာတွေကအဲ့32ခန်းနဲ့သူကသွားတာအဲ့ဒီတော့ဒီမှာရှိတဲ့မွန်တွေအားလုံးကဒီဟာတွေကြည့်ခြင်းအဖြစ်ဒီမွန်ကဟန်သာဝရီဘကိုကနေလာတဲ့မွန်လားပသိမ်ကလာတဲ့မွန်လားဒီမုဒ္ဓမရှိတဲ့မွန်လားဆိုတာသိရမယ်လို့ကျွန်တော်တို့ကိုပြောတာနော်သူတို့ဟာသူတို့သွားပြီးတော့မှကျန်တဲ့ဟာတွေသွားမလုံနဲ့ကျန်တဲ့ဟာတွေဘာညာမင်းတို့ဘာအခုတချို့လူတွေကမွန်လူမျိုးအရန်ချစ်တယ်ဆိုပြီးတော့ဘာနဲ့မှမရှိတဲ့လူတွေရှိတယ်နော်အဲ့နတ်တွေကဘာလဲလို့ပြောရင်ကို့ဘိုးဘွားတွေကနေပြီးတော့မှဘိုးဘွားဆွေမျိုးအဆက်ကနေပြီးတော့မှနော်ကွယ်လွန်အနှိမ့်စာရောက်လို့သေဆုံးသွားလို့ရှိရင်တချို့ကြတော့အပယ်လေးပုံထဲကနော်ခုနအသူရကယ်တို့ပြိတ္တာတို့ဖြစ်လို့ရှိရင်စားရမယ်တောက်ရမယ်ရှိတယ်မလားအဲ့လိုစားရမယ်တောက်ရမယ်ရှိလို့ရှိရင်အဲ့လိုနတ်တွေကလာလို့ရှိရင်သူတို့ကိုယ်ဆွေစဉ်မျိုးဆက်အကုန်ဝင်လာလို့ရတယ်ဝင်စားလို့ရတယ်အဲ့ဒီထဲမှာလည်းအကုန်လုံးမုတ်ပဲသေးရစားကားစားချက်သားတို့နော်ငါအဲ့ဟိုငရံတို့ဘာတို့အဲ့လိုဟာမျိုးတွေရှိတယ်နော်တချို့ဆိုလက်တို့ဘာတို့ဘာဆိုအဲ့လိုကျွေးတာမွေးတာဘာရှိတယ်အရက်တို့အကုန်ပါတယ်ထိုင်းရီတို့ဘာတို့ဘာဆိုအကုန်ပါတယ်အဲ့ဒီတော့ကျွန်တော်ပြန်ကြည့်လိုက်တဲ့အချိန်ကြာလို့ရှိရင်အဲ့လိုသွားတွေ့တာဘာလဲဆိုတော့သူတို့ကခုနအဲ့ဘုံတွေရောက်သွားလို့ရှိရင်ကျန်တဲ့ဟာစီကိုသူတို့ဝင်စားလို့မရအောင်နှိပ်နေလို့ရှိရင်အဲ့ကို့အမျိုးတွေကကလို့ရှိရင်သူတို့ကကို့အမျိုးအိမ်သိတဲ့အိမ်ကိုသွားပြီးတော့သွားစားတယ်လို့ပေါ့တချို့ရှိတယ်ကျွန်တော်တို့အမျိုးတွေကနေပြီးတော့ထမင်း9နှစ်ရှိပြီတဲ့ဘာမှမစားဘူးဆိုတော့ဗိုက်စားလို့ဆိုပြီးတော့ပြောတဲ့ဟာတွေရှိတယ်အဲ့ဒါသွားတွေ့တဲ့ဟာကြတော့ဒီဟာတွေဒီခုနတော့ကို့ဆွေစဉ်မျိုးဆက်ကျွန်တော်တို့ဒီမွန်တွေကသူယောက်ျားလေးဘက်ကလိုက်တာဥပမာကျွန်တော်သားတွေဆိုရင်ကျွန်တော်ရဲ့ generation သူ့မွေးထားတဲ့သားတွေဆိုတော့နောက်ထပ် generation သမီးတွေကြတော့သူပဲပါမယ်သူ့ယောက်ျားတွေပါရင်သူ့သားသမီးမပါတော့ဘူးအဲ့လို generation နဲ့သွားတာဒါမွန်နတ်တွေအားလုံးပေါ့နော်တချို့ကြတော့អော်နေကြတယ်ဘာညာမွန်ဒီရိုးရာကိုမထိန်ဘူးရိုးရာမထိန်လို့ရှိရင်ရိုးရာပျောက်ရင်လို့ရှိရင်လည်းပျောက်မှာပဲပေါ့နော်အဲ့ဒါယူကိုသူတို့ကိုရှင်းပြတာပေါ့နော်အကုန်လုံးအဲ့ဒါမင်းတို့ကြံတဲ့ဟာသိမစင်းသားနဲ့နော်ကိုယ့်အကိုထိတ်ရမယ်ဆိုစာပေထိတ်ရမယ်ရည်ကြည်မှုထိတ်မယ်အဲ့ဒါကြောင့်မို့ကျွန်တော်အခုပန်းညံနေမှာဆိုရင်မွန်နေရဲ့အဓိကတူရိယာဖြစ်တဲ့လာချမ်းကိုကျွန်တော်အခုပန်းညံနေမှာအကြီးပဲအခုကြည့်လို့ရတယ်အခုဆိုသူကစလုံနေပြီကျွန်တော်အဲ့သားနဲ့ခွေပြီးတော့မှအကြီးပန်းညံနေမှာပြီးလို့ရှိရင်မိချောင်းတူရိယာဆိုတာရှိရသူများနဲ့မတူဘူးဗမာနဲ့လည်းမတူဘူးကျန်နဲ့လည်းမတူဘူးဘယ်တိုင်းသားနဲ့မှမတူတဲ့ဟာအဲ့လိုဟာမျိုးတွေကိုကနေပြီးတော့ကောင်းတဲ့ဖော်မှကိုလူမျိုးကမပြောက်တာပေါ့နော်ရှောက်អော်နေလို့ဟိုလုတ်ဒီလိုလုတ်လို့မရဘူးဆိုတာရှင်းပြတယ်သူတို့လည်းတော်တော်နားလဲသွားပြီတချို့ကြတော့အဲ့မွန်တွေကနေပြီးခေါင်းဆောင်လုံတဲ့လူတွေကခုနကတော့နတ်ကိုကိုအရာမှလည်းမသိဘူးဒါတွေရှိမှလည်းမသိဘူးအဲ့လိုမျိုးတခုခုဆိုရင်ဒါလူမျိုးဘာညာဆိုအဲ့လိုဟာမျိုးတွေရှိတာပေါ့လူမျိုးဇွဲပေါ့
လူမျိုးဆွဲတွေအဲ့တော့အဲ့ဒါကိုကျွန်တော်ပြန်ထိမ့်ပေးလိုက်တဲ့ကြောင့်သူတို့လည်းတော်တော်လေးကိုဟိုနေဖြစ်တယ်ဒီနတ်တွေလည်းကျွန်တော်ပြန်လှုပ်ပေးပြီးတော့မှအဲ့နတ်ကတဲ့ဟာအစကျွန်တော်အကုန်လုံးအစအဆုံးရိုက်ပေးတယ်အဲ့ဒီဟာတွေလိုချင်လည်းရှိတယ်အဲ့ဒီမွန်နတ်တွေကဘလို့သွားတယ်ဒါကခုနပြောသလိုပေါ့ဒါနပြုတာပေါ့နော်အမှားတော့ကိုးကွယ်တာမဟုတ်ဘူးအဲ့ဒါသူတို့ကကြော့တယ်ဘာညာကြော့မှာပေါ့ကိုဘိုးဘွားလေဟိုမှာကိုတဲ့အသက်ကြီးတယ်နှစ်ပေါင်းထရာနဲ့ထောင်းတယ်သူတို့လွတ်ချင်မှလွတ်မယ်ကျွတ်ချင်မှကျွတ်မှလေသူတို့ထမင်းမစားတဲ့အချိန်ကြလို့ရှိရင်ကိုဒါလို့ဆိုသူတို့ဝင်စားလိုက်ရင်ကိုလည်းဒါနပြုတာပေါ့နော်အဲ့ဒီသဘောမျိုးပါလို့အဲ့ဒါထိန်းတဲ့ဟာတွေကြတော့အဲ့ဒါကြောင့်မလို့ကျွန်တော်ပြောတယ်မင်းတို့မွန်တိုင်းမွန်တဲ့မွန်ညဆိုတာမင်းတို့ဘာနဲ့သက်သေပြမလဲဆိုတော့မပြောနိုင်ဘူးစကလုံးပဲရှိတယ်အဲ့ဒါကြောင့်ကျွန်တော်ပြောအဲ့ဒါနဲ့သက်သေရှိတယ်ဒီဟာတွေကအဲ့ဒါပြနိုင်လို့ရှိရင်ရပြီဆိုတော့အဲ့ဒါနဲ့ကျွန်တော်အကုန်လုံးအစအဆုံးရိုက်ထားတာရှိတယ်အဲ့လိုဟာမျိုးတွေပေါ့နော်အဲ့ဒါမို့လူမျိုးတွေအတွက်ပေါ့နော်